ဗေမာလဲဆိုရင်နှလုံးသားမှာနေတာဗေမာနေတာအဲ့ဒီနှလုံးမှာနေတဲ့စိတ်ဘာဖြစ်လို့ကျွလို့လေစောစောပြောတီတီစိတ်ဒီဂျုံစိတ်ဒီလူရောလူရောစိတ်ဒီသူရောလူရောစိတ်ဒီဖြစ်ရတာလေစိတ်ရဲ့နေရာလေးကတော့မရှိဘူးလားရှိပါတယ်ဟုတ်အဲ့ဒီစိတ်ကနေပြီးတော့နေရာလေးကတော့သူ့နှလုံးသားထဲမှာနေတာပဲနှလုံးသားရဲ့တိုင်ပုံလေးထဲမှာနေတာတို့တော့ဟောဒီစိတ်နဲ့ဆက်ရွယ်သွားတဲ့ယုတ်ဉာဏ်လုံးကပရိသတ်ကြီးတတာနေမြင်လိုက်တာနဲ့စိတ်ကလေးကတရယ်ဆိုတဲ့ဉာဏ်သိစိတ်ကြီးပေါ်ပါဘုရားဉာဏ်သိစိတ်ကြီးပေါ်ပြီးတတာကိုမြင်လိုက်ပြီးတော့နောက်ပြောက်ထုတ်နေမြင်လိုက်ယုတ်ဆိုတာကိုမြင်လိုက်တယ်အဲ့ဒီစိတ်ကဘာသတ်မှတ်မှန်းမသိဘူးယုတ်ဆိုတာပြီးလိုက်ကြပြီကဲဉာဏ်လာနေတယ်ရပါပါပရိသတ်အာယုတခုထဲမှာတီယာတော့မှန်အလွန်ဖြစ်တာညံပြီးတော့အလွန်ပြက်တာညံသွားတာဒီစိတ်ကတကယ်တော့အဝေးကိုပြေးတယ်ပြေးတယ်တော့ပြေးဒီအာယုတခုဒီနှလုံးသားမှာပဲပြန်ကြည့်ရမယ်ဒီနှလုံးသားမှာပြန်ကြည့်ရတော့ဒီခါမြင်လိုက်တယ်မြင်တဲ့အပေါင်းနဲ့အာယုပေါ်မှာလည်းခါနဲ့ကြည့်လိုက်ဟာကြည့်ပြတော့မြင်ပြီးသေးရတာလားအလာရဲ့တည်းကဖြစ်ပြီးချုံသွားနောက်တဲ့ကဖြစ်ပြီးချုံဖြစ်ပြီးချုံအဟောင်းအဟောင်းကပြန်သိတဲ့ချုံတော့ပြန်ဟောင်းဟောပြည့်တဲ့အဟောင်းပြောက်အစ်စ်ပေါ်ပေါ်တဲ့အစ်စ်အဟောင်းဖြစ်ဒီတိုင်းနဲ့ဉာဏ်လေးတော့သာပြည့်တဲ့စိတ်ကနေရာတကာရောက်နေတဲ့နေရာတကယ်တော့စိတ်ကလေးကနှလုံးသားဆိုတဲ့ခုထဲမှာပဲနေဟာတဲ့ပြောက်ချုံပြည့်တဲ့ဘယ်လိုပဲသွားသွားဘယ်လိုပဲထွက်ထွက်ဒီစိတ်ဟာပြည့်တဲ့သူ့နေရာတော့ရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဥပမာပြင်းရယ်ဆိုရင်ထုတ်လိုက်တဲ့ပိတ်ဖို့အေးလေးတွေမမြင်ဘူးလားမြင်ပါရဲ့ဗျာပိတ်ဖို့အေးလေးတွေကပိတ်ဖို့ကလေသူ့ရဲ့အင်းကြီးအင်းကြီးကိုကျဲလုပ်ပြီးတော့သူကအလင်းပေါ်ကနေစောင့်နေတာဘယ်လိုလဲခါလေးလေးတွေစောင့်ကြည့်အိမ်မှာပြင်းနေတယ်အဲ့ဒီတည်းမှာသူကချင်းလေးတောင်မှသူ့အိမ်ကိုပြင်းအဖာစော်ပြားမှာဝင်လိုက်ပြီဆိုရင်ပြင်းပြီးပိတ်ဖို့အိမ်မှာတူတူတူမပြင်းဘူးပြင်းပြီးတော့သူ့ရဲ့သူ့ရဲ့အမြင်နဲ့သူ့ရဲ့အကြီးကြီးနဲ့တော့တော့အဲ့ဒီအကောင်ငြိမ်သွားပြီဆိုတာနဲ့ပိတ်ဖို့ကအုံတော့ပေါက်စားတာအလုပ်ရတယ်ဘုရားဘုရားဘုရားဟောပြီးရသူစားလို့ဝါပြီဆိုရင်သူ့အလင်းမဝင်နေရာလေးပြန်နေတာပဲဒီသဘောလေးပဲပြိဿယ်စိတ်ကနေရာတော့သူ့ရဲ့နှလုံးသားထဲမှာနေတယ်အဲ့ဒီမှာဟာရဟုတ်လို့ရမှနေရာမှန်တယ်မှန်ရင်ကလည်းပြိဿယ်ညစီနဲ့မြင်လိုက်တော့ညစီစိတ်ကလည်းစားနေတာနားနေခါရုပ်ဆုလိုက်တာပေါ့ပြီးရပြီးတော့လည်းအဲ့ဒီပြောတိစိတ်တွေကပြတ်ထုတ်သွားပြီဆိုရင်တော့ပြန်ပြေးသူ့နေရာလေးပဲကတော့ကြားရင်ကြားရင်စီတော့တိလိုက်ရုံတိလိုက်လေအဲ့ထွက်သွားပြီးပြန်လာတယ်အလွန်မြန်မြန်ဖြစ်ပြီးအလွန်မြန်မြန်ပြတ်လို့လားစိတ်ကတောင်းတောင်းကြီးကြီးရှုပ်သွားနေတယ်ဆိုခင်တာတကယ်တမ်းကျတော့ပြိဿကြီးစိတ်ကဖိစီရနေရာမရှိဘူးလားရှိပါတယ်ခင်ဗျာဖိရမရဘူးလားရပါတယ်ခင်ဗျာကောင်းပြီနော်ရက်တော်ပြီဟောတဲ့နေရာလေးပြန်ပြီးတော့အာယုံကြီးနဲ့ပြိဿကြီးဒေါကနဲ့သဘာဝနဲ့နှိုင်းကြည့်ဘယ်မှာစัจဉ္ဇာမရှိဘူးအခုကိုယ်စိတ်ကိုယ်စိတ်ဆိုအဲ့ဒါလေးပြောနေတာဒုရေကံဘောဓိနေရာကနေဝေဘောလေသွားတတ်တာပြီးသတ်တော်ဧကဇာရအာယုန်တစ်ခုထဲမှာမှလည်းပြီးလို့ညီလို့နေတတ်ပါပြီးသတ်တော်ခုဟာယံနှလုံးသားဆိုတဲ့လိုင်ခုဟရယဝတ္တုမှလည်းပြီးလို့ဒီပါပြီးသတ်တော်တန်စိတ်တန်ဟောဓိသို့စိတ်ကလေးကိုပရိသတ်ရဲ့ဘုသူ့ရဲ့ရှိနေတဲ့စိတ်လေမိမိရှိနေတဲ့စိတ်ကလေးကိုသံတော်သူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်ဒီတာယမေတ္တံတတိဆိုတဲ့ရှုမှုမှတ်မှုလေးနဲ့ကောင်းစွာမသိထိတာအပ္ပါဒီဒါဘီစိတ်ရဲ့သဘောနဲ့ဒါဘီစိတ်ရဲ့ကယုတ်ခွင်နဲ့ဒါဘီဒီလိုပြည့်တဲ့တောယံတော်သွားအဝေးတောယံတော်သွားပါယံတော်ကောမတိယံတော်ဒီအထေဝရရဲ့ရှာလို့မရယံတော်မရတလုံးသားမှာတည်တယ်ဆိုတဲ့ဒီစိတ်အပြင်ကိုထွက်နေလိုက်တာဒီဒီစိတ်ဖြစ်လိုက်ဂျပုစိတ်ဖြစ်လိုက်လူအောင်သူအောင်ဖြစ်လိုက်သူတော်အောင်ဖြစ်လိုက်ဆိုတဲ့စိတ်ကလေးကိုပြိဿတ်ရင်ကယုတ်ခွေနဲ့ထိရင်ဘာကယုတ်ခွေနဲ့ထိမလဲတတိပဲပြိဿတ်ဘာနဲ့ထိမလဲတတိပဲဒါကြောင့်အလုံးတော်ရတာမှာပေါ့လို့ဒီတတိရေလွတ်ကင်းနေမယ်ဆိုရင်အဲ့ဒီလူကင်းနေတဲ့တတိယတော့မှာယူပါယုံအာယုံတတယုံအာယုံခန္ဓာယုံရတယုံပဋ္ဌာယုံအာယုံနာဝကမ္မရောတရားနဲ့တွေ့တိုင်းတွေ့တိုင်းမှာဟောရင်းစိတ်ကဒီခုနကပြောလို့ကြက်အစာကောက်တယ်လို့ကောင်းတာမြင်ရောအာယုံကကြည်နိုးလားမကောင်းတာမြင်ရောအာယုံကပါမသွားဘူးလားမကောင်းတာလည်းကောက်ကောင်းတာလည်းကောက်အကုန်လုံးကောက်တယ်တော်လေတော်လေးတွေဒီနေ့စိတ်ကလည်းသာမန်ဦးတဲ့မြန်မာနာဦးတဲ့ဝေဒနာဦးတဲ့ဂျိုးစိတ်တွေဝေမလာဦးလားဝေမလာပါဗျာ
ဝိသမီးအဲ့ဒီစိတ်ပြေဝင်လာတဲ့အခါကျတော့စိတ်ယောဂါအဲ့ဒါဖြစ်မသွားဘူးလားဖြစ်ပါပါဘူးအဲ့ဒါလေးပြောရင်စိတ်ယောဂါဖြစ်တယ်ဆိုတာမိစ္ဆာအလိုမပြည့်တဲ့ယောဂါနေတာအလိုပြည့်တဲ့ယောဂါအလိုပြည့်တဲ့ယောဂါလိုရင်သာလေးမရတဲ့အခါလောဘကြောင့်ဘာဖြစ်တယ်မကူဘူးလားဟုတ်လောဘဖြစ်ပြီဆိုတော့ရာဂလားရာဂကင်းလားသာသာဖြစ်မလာဘူးဖြစ်တာဖြစ်တာပြိတဲ့လူကြတဲ့ငွေဆိုင်တဲ့ငွေချွေဆိုင်တဲ့ရွှေလူဆိုင်တဲ့လူညာလူဆိုင်တဲ့ညာလူအဲ့ဒီလောဘဝိနာပြီဆိုရင်ပြိတဲ့ကြီးကာခဆိုတဲ့ယောဂပါလာပြီညာဘာယောဂလဲသာသာဖြစ်တာဒါကဝါရာကစိတ်တန်ဒီပဇာနာတိဟောတတိယထင်ရတော့ပြိတဲ့ကြီးသာသာရဲ့ပင်မနေတဲ့လောဘမရလို့သာသာကြီးဖြစ်နေတဲ့သာသာစိတ်ကိုရသောဘုရားကမဟာတိပဒနာသုတ်တာရာဂဝံဘိလို့ရဲ့စိတ်နဲ့ပါရာဂတရားကြီးဖြစ်နေမယ်ဆိုရင်ရာဂစိတ်တံဒီပဇာနာတိဒါရာဂစိတ်ကြီးဖြစ်နေတယ်ဒါရာဂစိတ်ကြီးဖြစ်နေတယ်လို့ကိုယ့်ဟာကိုယ်သတိနဲ့သိအောင်လုပ်ပါပြီးတော့စိတ်ကလေးကိုသတိဆိုတဲ့ပြီးလို့ခွင်နဲ့ထိနိုင်တော့ရာဂဖြစ်နေတာသိပြီဆိုတဲ့သိလို့ပူနေတဲ့စိတ်ကပြိဿရဲ့နည်းနဲ့တော့ရောက်မသွားဘူးလားရောက်ပါပါအာဒါကလည်းဖြစ်နေရှုံမှရှုံမှရှုံမှပြည်တယ်တတ်တာမတော်ဘူးဆက်ပါပါပြောနေတာလောဘကြီးဝင်လာပြီဒေါသကြီးဝင်လာရင်ပူလောင်နေမယ်အဲ့ဒီလောဘကပညာရေးမှလည်းရှိမယ်လူမွေးမှလည်းရှိမယ်စီးပွားရေးမှလည်းရှိမယ်ယာဉ်ကုန်ပြီးမှလည်းရှိမယ်နေရာကမှမရှိဘူးလားရှိပါဘူးကဲဒီလိုအဲ့ဒီราคะစိတ်ကြီးဝင်လာပြီဆိုတဲ့အခါကျတော့ပူဒလာပြီးပူပါပါပူလာပြီကိုယ်စိတ်ကိုယ်စိတ်ကြီးတည်းတည်းအပူနဲ့များလာအေးနဲ့များကဲဘာရင်မရလို့ပူတာပြောပြကြတာတော့ပြန်ပါဘာမရလို့ပူတာလဲလို့ဘင်းရဲ့ပြိတ္တရေမရတာလေပြောရင်ဆုံးမှာဆုံးမှာပြောမယ်ကုလကမှာဘာဤပန်နဲ့ပြောတယ်ကုလကတော့ဒီကကြောင်းဆောက်ရင်လို့ဘာဤပန်အကြောင်းညာရင်ဖြတ်ဆောက်ရင်ဘုကောင်းမယ်နဲ့လို့ဒီဘက်ကပူကြည့်ရတယ်လို့ပဲလို့ကုလကလုံးလေးတည်းတောင်းတော့မှတယ်လေတဲ့ဟောရပေါ်ချင်းမပြီးဘူးအဲတော့ဟောဒီကလည်းပြိဿကြီးပြီးကျတဲ့သဒ္ဒါစိတ်ကများများသိတာမှမသိဘူးဆိုတာဘာဖြစ်ပါ့မပြောတဲ့ကမင်းတို့ဘာဖြစ်လဲအဲ့ဒီကောင်မလေးထားလိုက်ပါဘူးဟောဒီလိုက်ဘလူအေးလို့ဘလူပူတယ်ဘလူပူသွားတယ်ဘလူအေးသွားတယ်အဲ့ဒါပဲပြိဿကြီးပြောရတာကလူရင်နဲ့လောဘစိတ်တစ်ခုဖြစ်ခြင်းစိတ်ကြီးများလာရင်ပူတာလည်းမများဘူးလားဒီတိုင်းပဲကျုပ်လည်းတန်းပဲအခုပဲမလေးနိုင်ကိုလည်းပဲအတိုင်းရအောင်ကြည့်ပြီးတော့ကျတဲ့ဓာရမကြီးပြောတယ်အရင်ကအသိဖြစ်ချင်တာပဲဘုဖြစ်ဖို့ဖြစ်ဖို့ပြင်းပြင်းပြတ်ပဲဆိုတော့ကိုဟောတာဟောနေကိုဟောတဲ့တရားကဟောနေကိုစိတ်ကတော့ပြတ်ဖို့စီနေသူ့မှာပါအဲ့တော့ပြိတ္တရဲ့ဖြစ်နေတော့ကျောင်းကောင်းကျောင်းကောင်းဘာလို့ပဲမလုပ်ဘူးအရင်တော့ဖြစ်တယ်ဘုကကိုဒေတော့အောင်ဖြစ်ပြီဆိုတော့စဉ်းစားလိုက်ဟောအမလေးငါတို့ကဖြစ်ဖို့ဒီစဉ်းစားနေတယ်နောက်ဖြစ်ဖို့ကြိုးစားနေတာကအကုန်လုံးရုပ်ထုတ်ကြည့်နေတတ်မဲ့နေဟုတ်လားမဟုတ်လားတကယ်ဆိုရင်ပြိတ္တိတတ်မဲ့ဖြစ်အောင်ကြိုးစားနေခြင်းနဲ့တတ်ရှိနေတဲ့နှလုံးသားထဲမှာဖြစ်အောင်လုပ်ပြရတာဒါဖြစ်အောင်လုပ်ပြရင်အဲ့ဖြစ်ခြင်းရဲ့ဟာဖြစ်လို့မကောင်းဘူးဖြစ်ပြီးရင်ပြတ်မှာဆိုတော့ဖြစ်အောင်ပြောင်းလုပ်ပြရတာအဲ့ဒါကြောင့်ကတော့မပြောတာလေလုပ်တယ်ဘာလုပ်လဲကိုလုံးနေတော့ကိုကရှေ့ကဥဆောင်မှာမလို့ခိုင်းပြီးတော့လုပ်ပြီးရင်ဒီကြုပ်ဒီကြောင်းတော့ဆောင်းမယ်ဒီစီုံတော့ဆောင်းမယ်ဒီမှာတိုးတရားစကားလုပ်မယ်ဒါပဲပြောရတာပြိတ္တရာအမှန်လည်းပြောတာဟာဘောရေးဘာလို့ရေလို့အေးအင်ဂျင်နီယာဆိုအင်ဂျင်နီယာလည်းပြောတော့ပြည်နိုင်ရဲ့လူပေါ့စိတ်ထဲမှာခံရတယ်ဩဘာအင်ဂျင်နီယာမှာစီုံဆောင်းမှာဆိုငါကူမယ်ပြောတယ်အဲ့လိုပြောမယ်ဆိုတော့အလူခံမဲ့ဘုန်းကြီးတွေကံကောင်းတယ်ဒါပဲပြိတ္တကိုနေဖို့ဟောတယ်ဟုတ်ပါဘူးခင်ဗျာဟာဒါကြီးမပြီးဘူးဘယ်တော့ပြီးမှလဲသိနေတဲ့ချိန်ကြီးဘုန်းကြီးမဆိုင်ဘူးကိုနေဖို့မဟုတ်ဘူးကိုယ်လူရဲ့လူတွေကံသွောရင်ပြင်ပြန်ပြီးမယ်ကံမကောင်းရင်ပြင်ပြန်ပြီးမယ်ရှိကျင်ပါလဲပြီးမယ်ကဲပြည့်တယ်မသက်တာတက်ပါပါအဲ့ဒါပဲဘုန်းကြီးတို့ကလည်းဖြစ်ဖို့ရည်ကြီးကြိုးစားနေကြတာဖြစ်ပြီးပြတ်ပါလေကုကြိုနေပြီးတော့မယူထားရဲ့အခါပြတ်တော့ခံနိုင်နေတာခံနိုင်ပါဘူးအောင်မလေးပြည့်တယ်ခေါ်ရခန္ဓာကိုယ်ကြီးပြင်လိုက်တာပြင်လိုက်တာမိမျိုးစုံနဲ့ပြင်လိုက်တာမပြင်ဘူးလားပြင်ပါတယ်ခင်ဗျာလှပြင်းဘာဖြစ်မလဲဩပြတ်ပါတော့မပြည့်တယ်ဒီဘဝမှာအရှင်လက်လက်အလပြတ်တာရှိတယ်။ပြေးသွားပြီးရင်ပြိတ္တရေပုံပွားသွန်းပြီးတော့အလပြတ်တာရှိတယ်။ဒီဘဝရောပြိတ္တရေစိတ်ချရရဲ့။စိတ်ချပါဘူး။ဟောကိုယ်ကဘယ်နှလုံးနဲ့မဲ
ဘုရားမကြီးပြောဆိုဒီတန်းဆိုရင်အာယုလေးမဆိုးသေးပါဘူးပြိတိုက်ကြောက်တော့ပန်းလေးပြန်ကြည့်လိုက်ပြီးတော့မေခင်းကြီးပြောင်းမှာပြောင်းမှာပြိတိုက်မိသားလို့ရပါဘူးငါချိုးတယ်ငါလာတယ်ငါပါလေးပေါပေါင်းလေးကိုယ့်အမှုအထင်ကြီးမနေနဲ့ပြိတိုက်အဲ့ဒီပေါင်းတဲ့ပန်းကတဏှာလိင်္ဂရာဘယ်သူ့ဘုရောပစောကဟောစေသာကြီးတွေပြိတိုက်တွေကိုရတာပြင်ရတာကိုပြင်စများကသူများကြည့်ဖို့ကြည့်တယ်ပြိတိုက်စရားစရာမတော်ဘူးလားမှန်ပါဗျာသူများတွေကကြည့်ပြီးတော့ပန်းလိုက်တာချိုးလိုက်တာတော့အချိန်မှခံနိုင်ရတဲ့အဲ့ဒီပန်းကိုရွှဲပြီးဆိုတော့သူ့နာတက်ပြီကဲဘယ်တော့လောင်ရရောက်မှာပြိတိုက်စရားကြီးပြင်တော့ကကိုကြည့်ဖို့မဟုတ်ဘူးကျေးဇူးတော်တို့တာတဲ့ပါဘုရား။တုံညာကြီးတို့ပြေဆုံးရတဲ့ကိုပါကိုမယံကဖြူအောင်ဖြူရကလက်အောင်ဒီမျိုးဆုံးနဲ့လိန်ချေပေါင်းပြီးပြင်ပြီးတော့လုပ်ရတာအဲ့ဒီပါလေတော့ကျွေးသွားရင်ပြိဿကြီးမကြည့်ရုံနဲ့မဟုတ်ပါဘူးတဲ့လည်းမပြီးပါဘူး။ဟဲ့တော့ပြင်းနေတာ။ဟောတဲ့တော့ပြင်းနေတာငါတဲ့ပါမယ်ဟဲ့တဲ့ပါမယ်ရှင်းကြည့်ပါအောင်ဆိုတော့ပြိဿကြီးနည်းနည်းလေးတဲ့တော့နည်းနည်းလေးမကြည့်ဘူးလား။ဒါတော့မိုက်တော့ပါအော်ဘယ်ကညာဟောမှာလဲအဲ့တော့ပြောကျင်တာကလာရင်လောက်လာလာရင်ပြိတယ်ပြင်းရင်လောက်ပြင်းနောက်ဆုံးပါဖြစ်မှာပြန်ပါပဲအဲ့တော့တတိတတိဖြစ်ချင်တဲ့လောဘစိတ်တွေမဖြစ်ရလို့ပုံနေတဲ့စိတ်ရောမှာရှိတမ်းမရှိတာရှိပါပါဘုရားရှိတယ်အဲ့ဒါဘာသာစိတ်နဲ့အာဘာသာစိတ်ဟာပါပါဘုရားဒါဘာစိတ်ဘုရားဟောတဲ့တရားမာသုသောဘုရားလည်းပြောပြီးသားရာဂဝတ္တရာဝတ္တရာစိတ်တန်ဒီပသနာတိမိမိရဲ့စိတ်ထဲမှာရာဂတရားတွေဖြစ်နေအဲ့ဒီရာဂဖြစ်နေတဲ့စိတ်ကိုသိအောင်တတိနဲ့မှတ်ပါခဲ့မကောင်းဘူးလားဟုတ်ပါဘူးခင်ဗျာဒီမှာဟောရတာစပြီးတော့တခြားကြောင့်တခြားသုတ်တန်တွေရွေးကျင်နေအေးတို့ကနေတန်းကရှိတာဒါတို့ဒီကြောင့်လေးလေးဟိတာနေနေလေးတော့တတိပဌာန်လေးတော့ပြန်တွဲအောင်မှရပါဘူးဘာဖြစ်လို့လဲဆိုအပြားလာလာလဲလို့ဒီကတတိပဌာန်ဆိုတာဒီကြသိကျင်ပါဒီအောင်မှအမလုံးပြန်ပြီးပါလားပြီးပါပါဗျာဒါကြောင့်ပြိတိုက်နောက်ဆုံးအဖြစ်ချုပ်ပြန်ဆွဲမယ်ရိုးတစ်လုံးကိုတည်ရင်အောင်လုပ်ဖို့ပြုတ်ခွေမရှိရင်တည်ရင်ပါမတည်ရပါဘူးဗျာပြုတ်ခွေရှိသွားရင်တည်ရင်ပါဗျာဒါပေမဲ့ရိုးတစ်လုံးပြုတ်ခွေမရှိရင်မတည်ရင်ဘူးပြိတိုက်ပြုတ်ခွေရှိတော့တည်ရင်သွားတယ်လို့ပဲဟောရင်စိတ်ပါတဲ့နေ့စဉ်နေ့တိုင်းအာယုံနာဘာကမကုန်တရားရေးကြောင်းလေးနေတဲ့ဒီလေးစိတ်အဆင့်ကြီးရှိတယ်အစင်းဒီဘာလဲဘာဒီဒီဘုံတယ်လည်းရှိတယ်လူကောင်းသူကောင်းတာမန်စိတ်တတ်လည်းရှိတယ်တရားတော်လည်းတကယ်ရှုံးနေတဲ့သူတော်ကောင်းစိတ်တတ်လည်းရှိပါလေစိတ်အမျိုးမျိုးမရှိဘူးလားပြိတိုင်းအဲ့ဒီစိတ်ကြီးဒီလေးစိတ်ကြီးကလည်းပြန်ပြီးတော့ကြောကြားသွားဖို့ဒီဘုံအစင်းမရောက်ဘူးသူတော်ကောင်းလူကောင်းသူကောင်းဖြစ်ဖို့ဆိုရင်တော့နံပါတ်၁စိတ်ကိုကြီးအောင်ထိန်းဖို့ရအတွက်ญาณญาณที่มชาเนตติตะลงอชิตงอสงนิพพุตาทีตติกะเวดิโอมะเวนะติโอมะเวปันติโอมะเอริตติโกเวปริณะเยชิกะณีปิโรบักเกณฑ์ชิมาสะกะโลนี้เนี่ยပြောไล่တော့อาตติဖြစ်သွားตมะตมะปาตริกะตมะตติมายโคนัสพอละมะမိုင်းဖုန်းနာဘာရှိအပ်တယ်တမောတဲ့တော့ right မိုင်းဖုန်းနာဖြစ်တော့လားဖြစ်တော့ပါပဲအဲ့ဒါပဲပြိတဲ့ right မိုင်းဖုန်းနာဆိုအဲ့ဒါပဲသောသောပြောတဲ့တင်းနေစိတ်ကိုတင်းနေစိတ်ကနေပြောင်းတော့အမှန်ဖြစ်တော့ဇဘုစိတ်အစင်အောင်မရောက်အောင်ဖြစ်ခြင်းကြည့်ပဲဆို right ပဲ right ဆိုမှန်တာပဲတမာပဲတမာသတိကိုပြန်ပြီးတော့ဘာသာပြန်ရ right မိုင်းဖုန်းနာဆိုပြီးတော့တို့ပြန်တာမင်းတဲ့ကိုယ့်ကိုစဉ်းစားနိုင်ကိုယ်စိတ်ထဲမှာ right mindfulness ဘာဖြစ်လဲ။ဒီပါမင်းပါ။ဒါပေမဲ့တတိပဒလေးပါဒီမပြောအောင်လို့ဦးတော်တော်ဟောနေတယ်။ပြောရတော့ right mindfulness ဘာလို့ပြောရလဲ။လဲဆိုတော့မင်းကဒီမှာအာယုံလိုပြိတ္တကိုပြန်ဖွဲ့ကြတယ်။ငါဘယမိန်ကြလိုက်တယ်။စိတ်ကိုတီအောင်ထားပြီးတဲ့စိတ်ရဲ့တရားစိတ်ရဲ့မိခွေရဆိုတာတခြားမဟုတ်ပါဘူး။ဗက္ခေရှင်ပါအမြတ်တရားသည်စိတ်ကိုတီအောင်ထိပေးတဲ့အယုတ်ခေပါပဲ။ဒါပဲဒီတော့တော့ဘုရားတည့်ရဟောတာစိတ်ကိုတီအောင်စိတ်ရဲ့အာကိုရာမိခွေရတယ်ဗာလဲလေ။ဗက္ခေရှင်ပါပဲဒီဗက္ခေရှင်ပါတော်တော်ဟာမတော်ရှုရပြည့်တော်ပြည့်နေတယ်။ရောဇာတော်ရှုရနံပါတ်၁ဗက္ခေဘာဗက္ခေ။တမာဒိနံပါတ်၄ဗက္ခေဗာလဲလေ။ကမ္မတာပြိတ္တနာနေတဲ့ရာပြီးသားတွေပါပြောတယ်ကော
တို့တရားတော်ပြည်နေဟာခက်ခက်ခဲခဲကြီးလားမခင်နဲ့ဘာမိုင်းဘူးလဲဆိုတော့တမာတတိသာရှိသွားရင်နောက်ကမာနာပြီတမာတတိပြည့်မာနာလည်းပြောတမာတတိဟောအဲ့ရှေ့မာနာလည်းတမာတတိဝါယမတမာတတိတမာတမာတိတော့တဲ့ကူပြောအဲ့ရောဘာမှကြီးတော့ခေါ်တယ်ဟောသမဝါယမယသမတတိယသမသမာတိယသမသမာတိဆိုတာထားတဲ့အုံးသူကပြည့်စုံစောင့်လို့ရနေတယ်နံပါတ်1အားလုံးရဲ့စိတ်ထဲမှာဟောဒီစိတ်ခနည်းကိုငြိမ်အောင်ဟောဒီစိတ်လေးကိုဖြူအောင်တင်းရရမရဖြစ်နေတဲ့ရေအိုးကိုကယုတ်ကိုတင်ပြီးတယ်လို့စိတ်ကိုအသေးလေးနဲ့ကွက်လေးနဲ့အားကိုရရင်ပြေးလိုက်မယ်ဆိုရင်နံပါတ်1သမတတိဘယ်လိုဘူးလဲအဲ့ဒီသမာဓိကလည်းသူကြည့်သွားလို့မရဘူး right up top သမာဝါယမဘာပါပဲနဲ့ရပါဘူးမရဘူးခိုင်းတော့သမာဝါယမနဲ့သမာဓိသမာဓိနဲ့သမာဝါယမအပြန်ပြန်လာကြိုးစားလိုက်တဲ့အခါဝိညာဉ်ကလည်းမလျှော့ဝါယမကလည်းမလျှော့တတိကလည်းမပြတ်ဆိုတော့အဲ့ဒါလေးပဲမာသီစောဘုရားကြီးကမိတ်နေတယ်ဝရိယဆိုင်တတိလိုက်ခိခိုင်ပြန်အောင်ရှူရပြီဟောပါမလားပါပါပါဝိညာဉ်ဆိုင်တတိလိုက်ဒီကဲ့မြင်အောင်ရွှေရပြီဆိုတာဒါပဲမင်းတို့သံဃာဝါယမနဲ့သံဃာတတိတဲ့တစ်ခုပိုင်အောင်ပတ်ထားဘာဝင်မြင်အောင်ရွှေရမယ်ဒီကဲ့မြင်အောင်ရွှေဘယ်ဒီကဲ့ကိုမြင်အောင်ရွှေရမယ်ဟောသို့တော့ပြောတယ်တင်းလေးဖြစ်တော့တဲ့စိတ်လေးဒီဉာဏ်ကမစဘူးစပါဘူးကြားရတာမစဘူးစပါဘူးနားရတာစပါဘူးစားရတာစပါဘူးဖြူရတာစပါဘူးအကုန်လုံးကဟောဒီအာယုံ၅ပါးကြောင့်ပဲအလုံးရှုပ်နေတာပြိတ္တယ်အဲ့ဒီအာယုံ၅ပါးကိုမိမိမျက်လုံးနဲ့အာယုံနဲ့တွေ့တိုင်းတွေ့တိုင်းမြင်လိုက်ပြီဆိုရင်မြင်လိုက်တဲ့အရာလေးအပေါ်မှာရာဂဖြစ်လာရင်ဖြစ်မှန်းသိပါသဘောတဝတာဒေါသစိတ်တဏိပသနာတိထောသာဖြစ်ရင်ဖြစ်မှန်းသိလိုက်ပါအဲ့ဒီတော့ရင်လောဘဖြစ်ရင်ဖြစ်မှန်းသိလိုက်ဒေါသဖြစ်ရင်ဖြစ်မှန်းသိလိုက်မောဟဖြစ်ရင်ဖြစ်မှန်းသိလိုက်မာနဖြစ်ရင်ဖြစ်မှန်းသိလိုက်တတိမရှိပဲတတိပါမရှိပါဘူးအဲ့ဒီကောင်ကပြိဿရဲ့လောဘဆိုတဲ့လူချင်းတွေ့တာစိတ်ကြီးအခုနကရုပ်ဆိုးတာရင်းနဲ့တော့မလူချင်းနဲ့မတွေ့တာနဲ့ဒေါသစိတ်ကြီးဖြစ်လာတယ်ဖြစ်လာတဲ့ဒီကံတဲ့ပြိဿရဲ့စိတ်ထဲမှာမဝင်နေတော့ဟာငါစီတော့ပြေုပ်ပြေးတော့နေပြီတတိဟောတတိလေးရနေပြီတော့တမ္မာတတိလေးတွဲလိုက်တယ်နောက်ကတမ္မာဝိုင်းမောင်ကြီးကတောင်းတာတာလည်းမကြည့်နဲ့တာလည်းမကြည့်နဲ့ငါကငါတကောင်မှဖြစ်နေတာနဲ့ဖြစ်နေတာနဲ့အဲပြိဿရဲ့နောက်ကဒီတော့မလို့ရတဲ့ပြိုင်နိုင်ဘုမလာအောင်လားဒကမာကြီးတွေဒီတိုင်းနဲ့ခင်ဗျားတို့ဝေရီယာမဲသားဆိုရင်တရတယ်ပြောတာမလားဘုရားအနေပါအောင်ပြန်တရတယ်ပြောလားအရင်တယောက်တရတော့နောက်လူကြတော့မလာတာရှိသေးတယ်တယောက်ပြီးတယောက်လူလူလာနေတယ်အဲ့တော့ပြိုင်နိုင်အဲ့ဒီတရတယ်ချက်ချက်ပြောတော့အင်းကကိုယ့်တကအကျဉ်းနဲ့ပါမလားဒကမာကြီးကလက်ကြောင်တော်ပြီးမှမင်းအဲ့ဒီကိုရီယာမဲသားလေးနဲ့ငါလည်းဘဝလာတော့ဒကမာကြီးကပြောတယ်အကျဉ်းနဲ့ပါမလားပြတ်တာမှမဲ့လုံးနေလေဟုတ်လားပြိတ္တရဲ့အဲ့ဒီကကိုယ်စိတ်ကဘုံမောင်းနေတာဘုံဘူးတရားလာရအောင်မြင်နေပို့ပြီးတော့လာရဲ့တဲ့အစာတော့ကအဲ့ဒီမျက်နှာကြီးသာလို့ကြိုက်ခဲ့တာလားမလာလို့ကြိုက်ခဲ့တာလားပြောသေးဦးမလားအနာချစ်ပြီးပါပြောမယ်ဟုတ်လားအဲ့တော့ပြိတ္တရဲ့အစာတော့ကတလုံးကလုံးကသူ့တမျက်နှာလို့ပြောခဲ့ပြီးတော့အခုကြတော့ညနာမျိုးစုံဖြစ်နေပြီဆိုရင်ကိုယ်စိတ်မှာပြိတ္တရဲ့ဒီနေဖြစ်နေတာမဖြစ်နေဘူးအဲအလားအင်းကဒကာကြီးကိုဒကာကြီးအင်းကဟိုကမင်းသားလေးတက်ပို့ပြီးတော့ယုံဆိုးတဲ့ခင်မဲဒီမင်းသားလေးကအင်းကဒကာကြီးတက်ပို့ပြီးတော့ချောတဲ့ခင်မဲဆိုရင်အဲ့ဒီစိတ်ပါစိတ်ဖြစ်နေပြီလေဘုရားမူသည်ဟလားဟိုချောနေတဲ့စိတ်နဲ့အဲဒီမင်းသားလေးကလည်းမိုက်တဲ့ကျော်ဆိုအမလေးငါအရင်တော့မိုက်ပါဘူးဟာလေးတိုင်းညံသွားပြီအဲ့ဒါဆိုရင်ဖြစ်နေပြီမလေးကစိတ်ကြီးနေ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 ကျောတိရောက်ပါလိမ့်မယ်ကျောတိရောက်ပါလိမ့်မယ်တော့မတော့မတော့မဟောလေးလိုက်တမ္မာတတိကနေပြီးတော့ဖိလိုက်တာနောက်ကသမဝါယမဟုတ်တယ်ဟုတ်တယ်မလေးအင်းကတည်းကဘုံမကောင်းတဲ့အင်းကသူကချစ်တာချင်းများရှာနေများသူကကိုယ်နဲ့ကိုယ်ရတယ်ရောဘုံလေးဝင်လာရောဘုံလေးဝင်တော့အဲ့တော့ဖိလိုက်တမ္မာတတိနဲ့တမ္မာဝါယမနဲ့ပေါင်းလိုက်နောက်ကဟာတော့မပြီးတမ္မာတိမလာဘူးလားConcentrate မဖြစ်မကျင်ဒီစိတ်ကပြိတ္တရေသောသောကပြောတဲ့အစဉ်ရောက်ပါမလားမရောက်ဘူးတိုင်းတော့အာလောလောကဓမ္မသောသောမိမိတို့ရဲ့အစဉ်ကလေးကိုတကယ်ရှိမှုဆိုရင်လွယ်လွယ်လေးပါနံပါတ်1တတိတရားလက်ကင်ထားမိ
ပါဠိလဲဆိုရင်သမာဓိတိဟုတ်ပြီနော်အမယခေါ်တဲ့တုတ်တန်တိုင်းကြုတ်ပြီးလေကွန်ပါန်ဟောနေတာတူတူလေးတဲ့တရားကြီးတလုံးပြအောင်ဟောရမှာဟုတ်လားသမာဓိတိပြီးရင်သူ့ကြည့်ပဲနေလို့ရပါဘူးမရပါဘူးသမာဓိတိရပြတဲ့ရင်ကြောင်လုံးတော့ခဏပဲနောက်ကသမာဝါယမမှန်လားလွတ်မှာပါလွတ်ပါပါလွတ်တော့လေဒီတိုင်းပဲခဏပေါ်နေတယ်ဒီကတရားစခန်းနေပဲတရားအောင်ထုတ်နေတဲ့အချိန်ဒီလောက်စိတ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 ်ပတ်နေရတော့လွတ်သွားတာမရှိဘူးလားရှိပါတယ်ခင်ဗျာရှိရင်အတိုင်းတော့မာသီဆောင်ရှင်ရဲ့လင်္ကာလေးတွေကိုပေါ့ပေါ့နေမတွင်းနဲ့တခါလေအနစ်ချုပ်ပြီးပဲဝရိယစိတ်တတိလိုက်ဖြစ်ခိုင်းမြင်အောင်ရှုရမည်ဒါပဲပါသွားပြီဝရိယဆိုတာသမာဝါယမဟောပြောတာဟုတ်တတိဆိုတာသမာဓိဘာကြီးကိုပြောတာခက်တဲ့နေရာမှာရှုတာယင်ဘယ်လိုမှမယင်ကြားယင်နားယင်စားယင်ပြီးယင်ဒါပဲပြိဿယင်မြေသာမြေနဲ့ကြားတာကြားတဲ့နန္ဒမေကိုစားတော့ဖြစ်တာဖြစ်တယ်အရှိကိုအရှိအတိုင်းမှတ်လိုက်တာနဲ့တပြည့်ပြည့်ငြိမ်သွားတဲ့ဒီစိတ်လေးကဟုတ်ကဲ့ concentrate သမာဓိဘက်ကိုကုမသွားဘူးလားကုသွားပြီအဲ့ဒီတော့မောပဲနဲ့ဆိုတော့ပြရဲ့နောက်တစ်လုံးလေးပေါ်တိုင်းမပြတ်ရှုမှတ်နေလျင်ဟောယုတ်နံနှမျိုးကြောင့်ကြိုးသိမြင်ပါမလားဟုတ်လားမမြဲစေရဲ့ဉာဏ်လေးပေါ်လွင်ဟောလေဉာဏ်လေးအတူတူများဆက်ဆုံးပါလားဘုရားတည်ပြီးနော်လောရှုအလုံးဘောရှုအလုံးပေါ်တိုင်းမပြတ်ရှုမှတ်နေလျင်ဟောရအောင်မနာကြည့်ရင်ဟောကအဲ့ဒီတော့အနာမအောက်ကအဲ့ဒီညနာမညာကအပေါ်ကလူရတာသေတော့သေတော့ထိုင်နေတယ်ဒီဘုန်းကြီးဆိုခဲ့နေသွားမှာတော့ဇုံဘူးတဲ့ဟောကညာဆိုရင်တော့ပုံညွှန်းနေတာသောသောအင်္ဂါလေးဒီဝရိယဆိုင်တတိလိုက်ခိကညာရှိရမည်ဘက်ကသုံးပါးပါမလို့ဟုတ်ပါဘူးဝရိယရဲ့တတိဆိုင်တိုင်းသမာသမာဓိကလူလူပါမလို့ဟုတ်ပါဘူးဝရိယအကောင်တဲ့တတိအကောင်ကိုယုတ်ဒီနာမမှာသူ့သူ့စိုက်တဲ့ရွှေကောင်းစားလို့တမာတိရပြီဟုတ်လားရပြီဆိုရတဲ့တရားတွေကလက်တင်္ဂါလေးသာပြီပေါ်တိုင်းမပြတ်ရှုမှတ်နေရင်ကြွရွှေဆိုရတော့ညာယုတ်နာနှမျိုးကြောင့်ကြိုးသိမြင်မမြဲစင်းဉာဏ်နဲ့ပေါ်လွင်အနတ္တတိယနိဗ္ဗာန်ဝင်ကဲပေါ်တိုင်းမပြတ်ရှုမှတ်လိုက်ညာတဲ့ပြိဿယဘာရင်တိသွားလဲယုတ်နဲ့ဉာဏ်ပဲရှိတယ်ဒါကယုတ်ပဲဒါကဉာဏ်ပဲလို့ယုတ်တဲ့ကြီးကွဲသွားတယ်အကြောင်းကျိုးတွေပြီးသွားတယ်အဲ့ဒီအချိန်ကတော့စောစောကတော့အလှပြင်းတဲ့ခါကျအမလီငါကပြင်းတယ်မမြဲဘူးဆိုတာထင်ရှားလိုက်တာတဲ့ကိုယ်ပန်းကိုပြန်စမ်းကြည့်စကြောင်းနဲ့ပါနဲ့အခု66နဲ့ပါညိုသေးတာဟုတ်ပါဘူးခေါ်လို့ကဟောမောင်းအေးတယ်အိုနီနီမိတ်ကတ်နီနီနဲ့တင်လာတဲ့ပါအခုပြင်းတယ်အရင်တုံးပြီးတော့ပြင်းသားမှလာသေးတာကိုယ်အကူရောမလေးကြီးမှာမဟုတ်တော့အဲ့တော့မမြဲစင်းရဲဆိုတာအဲ့ဒီမှာကျန်တာမကြည့်နဲ့ကိုယ်ရုပ်နိုင်တဲ့အမှန်ကိုမြင်မှာမဟုတ်လားမြင်ပါဘူးခန္ဓာပေါ်မှာမြင်ပြီးမဲ့ဉာဏ်မပြင်းမြင်မှာမဟုတ်လားမြင်ပါဘူးဟာအဲ့ဒါပြင်းအဲ့ဒီမြင်သွားတဲ့အစဉ်အဖန်ကြည့်သွားတဲ့အစဉ်ကဟောလာပြီးအရှိဆုံးကသံမာဒိဋ္ဌိ right you right understand မြင်မသွားဘူးလားမြင်ပါကောင်းကောင်းနားလည်သွားပြီဘာဖြစ်လို့နားလည်အချင်းရပြည့်တဲ့သမာတိနဲ့သမာဝါယမကိုထိလိုက်တာသမာသမီသမာသမာတိရလာတဲ့အခါကျတော့ဟောရှင်းဆုံးကသမာဒိဋ္ဌိအလိုလိုကိုရသွားပြီ။ရမလားမလား။ဆုံးသွားပြောရင်မမြင်စင်းရဲ့ဉာဏ်နဲ့ပေါ်နေ။ဉာဏ်ထဲမှာရှင်းသွားပြီ။ဘယ်အရတန်းတန်းဖြစ်သွားလဲ။ဟာငါတို့ကကောင်းတဲ့ဆရာအလားပဲ။ဘာလို့ကတန့်နေတဲ့ဆရာအလားပဲ။အနေစာကြီးပဲဒုက္ခကြီးပဲအတ္တကြီးပဲပါမသွားဘူးလား။ပါသွားပြီ။ဒါကြောင့်အလိုလိုတို့ကဓမ္မဖောင်းတော်ကောင်းသည်မကင်ရှင်ပါသတိတရားနဲ့မကင်ရှင်ပါအလုံးသည်အလုံးရဲ့စိတ်ကလေးကိုညီအောင်ထိမ့်နဲ့ပြုတ်ခွေပါပဲပြောသမ္မာဒိဋ္ဌိဟောသမ္မာဒိဋ္ဌိဆိုရင်အပြစ်သွားပြီလေမှန်သွားမြင်သွားပြီဟောဆန်းသွားကြံသွားပြီဆိုတော့ဗါလည်းလေသမာဓိကပါလားဟာရိုက်သိခံရိုက်တော့တာဝိပရိဒယအမှန်ပဲကြံတော့လေဘုရားရေပါဘယ်ပြိဿယ်ဘာနဲ့စီအောင်စီအောင်မရတော့ဘူးတကယ်ဘာသာလိုက်တော့တော့အတလီတုံးတယ်ပဲဖြစ်ရတယ်ဟောပြိဿယ်အရင်တော့ကဘယ်မမြင်ဘူးလားမြင်ပါဘူးမလိန်နဲ့မလိန်နဲ့ကျွတ်ထုတ်တဲ့ဒီတိုင်းပဲအခုတော့ပြန်ရောက်လာတာဒီ26ရက်နေ့ဆိုင်6လပြည့်အတော့6လပြည့်မှာတရားဟောအခုတရားဟောတာဝယ်လေးတယ်တော့ဆိုတာဟုတ်လားခပ်ပဲခါပြောရတာကပြိဿယ်အခုကျွတ်ထုတ်
ဆရာတော်ပြောတယ်မင်းပေါင်းနေနေချပါဝိနေနေချပါဆိုကဲဝိချတော့ချတာအာယုဇွန်သဗျုံလေးတော့ဒီလေးစားဒီဇွန်ဆုံးလေးတော့ကံစားအဲ့ဒီ၃ရက်လောက်ဓာန်လျှောက်တော့ပေါင်းရင်ကပြိဿယဘလောက်ကြသွားလဲပြန်ရောက်ပါမယ်ကိုးပေါင်းတော့ကြာကိုးပေါင်းတော့ကြာလာတယ်ဆိုတော့မဆုံးတော့ဆရာအာဆရာတော်အောက်ဆိုတော်ပြီးတဲ့ပြတ်ကြတယ်ဒီတော်ကြီးကောင်းပါလေဆိုတော့ပေါင်းကြသွားတယ်ဒီကျော်နေဘုံဘုံပိန်တော်တယ်နော်ဒုက္ခပဲမေဟုတ်တယ်ပေါင်းကြတယ်နော်အကျိုးရတယ်ဘုံဘုံနဲ့ခဲခဲတာခဲနေရမ်းမိုက်အဲဒါလေးပဲငနေကြည့်လိုက်တယ်ဟုတ်လားဟာမေနေနေအကျိုးရတယ်ဘုံဘုံကြီးနဲ့တိတ်မလုံးနဲ့မျက်နှာပြောက်တော့ဘုံကြီးကိုယ်နဲ့ပြူတော့တယ်အဲဒုက္ခပဲသူတို့ပြန်လုံးတယ်ပဲကိုယ်ကဖောင်းကဘယ်လိုလုပ်ပေးရမလို့လဲအဲ့တော့မာဒီဆိုတော့ဘုရားဖောင်းတဲ့ပင်ကြီးအခုလက်တွေ့ဟုတ်လားဖောင်းနေကြတယ်ပဲဟုတ်ရဲ့လားငနေနဲ့ကျိုးသားပြီးစားလိုက်အောင်လေပိန်နေတဲ့လူကဟုတ်လားခဲခဲထိလိုက်အောင်လေပြောလို့လားဘယ်လိုလဲအမှန်တရားဝါကိုလွတ်သွားတဲ့ဆိုရင်သူများကိုပြောရင်အဲ့ဒီပုံကမသားရဘူးလားမသားရပါဘူးမဟင်ကုလိုလေးမော်လေးဆိုတော့မင်းဟောတဲ့လို့ဆိုရင်အင်းဘာလို့ဘုံစားတယ်အဲလွတ်သွားကြပြီဘာသာလဲမဟင်ဒီမချနဲ့မချနဲ့အမမျက်နှာအလိုဟောဥပ္ပယောကခန္ဓာဆိုအင်းငါမျက်မှန်ကြီးတိုင်လိုက်ဘူးဟာဆိုတော့ပြေးလိုက် right understanding မဖြစ်ဘူးဆိုရင် right thought မမှန်ကန်တယ် right thinking မမှန်ကန်တယ်စဉ်းစားသိဉာဏ်နဲ့မှကိုများပြောတာလည်းပြည်နေတတ်နေတာအဲ့ဒီအတိုင်းမှာအိမ်မှာပြောင်းလဲပြောင်းပြောင်းသွားရင်ကိုဆုံးမယ်ဟုတ်လားမင်းလည်းဘာမှမပြီးမှလည်းမင်းကဒီတိုင်းကြီးမှခန့်တာဆိုရင်ဒကာကြီးပြောတယ်ဒကာကြီးကလည်းပရိသတ်အိုက်ပြီးမှဝေချောက်အောင်ပါတော်ပြောတာကသမာတတိတတိနဲ့အရင်ဆုံးကိုင်လိုက်သမာဝါယမပေါ်ခေါ်လာခဲ့အပေါ်ခေါ်လာတဲ့ဝရိယစိတ်တတိလိုက်ဖြစ်ခဲ့မြင်အောင်ရှုဘယ်လိုရှုလဲမြင်တဲ့နေရာကြားတဲ့နေရာဉာဏ်တဲ့နေရာဟောဆိုတော့စိတ်ကိုတင်းလေးဖြစ်သွားမယ်ဒီလေရတဲ့ကျောအဆင်းကိုရောက်သွားမယ့်နေရာကိုတစ်ခါတည်းမှင်ဉာဏ်ဉာဏ်နဲ့ပတ်တော်နေလို့ဆိုတာကိုလည်းမဆိုင်ဆိုင်တယ်ဆိုင်ပါဘူးကိုရုပ်ကိုယ်တော်ပြိတ္တပြုံနေပြတ်ထားလို့ညာဆိုင်ပါဘူးခေတ္တကရုပ်နဲ့အခုရုပ်နဲ့တော်ကြာရုပ်သူမင်းလားဆိုင်ပါဘူးဘယ်လိုမှမတူဘူးပြိတ္တကိုယ့်အကုန်တဲ့ခြင်းနဲ့ဘုံတော့အလပြတ်တဲ့ယောဂမရသေးလို့ခင်ကြီးနေတာတေအောင်အောင်စောက်ပြန်မလို့ဘူးလို့သိလားဆိုင်ပါဘူးဒါကြောင့်အလုံးတို့တရားဓမ္မအပေါင်းစံအောင်ဒီဝရိယစိတ်တတိလိုက်ဆိုတာသမာတတိပကင်သမာဝါယမပကင်နဲ့ပေါင်းလိုက်ရင်ဟိုရုပ်တရားနာမ်တရားရဲ့အပေါ်မှာမြင်တိုင်းမြင်တိုင်းကြားတိုင်းကြားတိုင်းဒီလေးစိတ်တွေဝင်လာရင်စိတ်ကယုတ်ခွေဖြစ်နေပြီးလိုက်စမ်းပါကယုတ်ခွေတွေချက်ခွေတော့မရဘူးလားရလာပြီသမာတတိနဲ့သမာဝါယမကယုတ်ခွေတွေခွေလာပြီဆိုရင်ကိုယ်လေးသင်ကြီးရနည်းနည်းလေးတော့စပြီးတော့ဒီနာပြီပရိသတ်အဲ့ဒီငြိမ်းတဲ့စိတ်လေးကိုစောစောကပြောတဲ့မဟာစုသောဘုရားမိတ်တဲ့အတိုင်းဝရိယရဲ့တတိရဲ့စူးစူးဆိုင်တဲ့ဖြင့်တမာတိရဲ့ဒီအောင်ကျင့်လိုက်ပြီဆိုတာနဲ့တည်းနဲ့ပတ်လိုက်ပြီဆိုတာနဲ့တည်းနဲ့လာပြီးရှိတော့ကတမာတိဒီတမာသင်္ခပ္ပအမှန်မြင်တာအမှန်ကိုကြံ့နာပြီးဝင်ပြီဆိုတော့စောစောကပြောတဲ့အတိုင်းကိုယ်ရုပ်ပေါ်မှာတက်နေတဲ့မာနီမာနကြံ့ရတာကျန်တာပါအမှန်မြင်တော့ပြီဟုတ်လားမသွားမြင်သွားပြီဆိုတဲ့ကပြိတ္တိဖြစ်ပုံမှန်ကြာမကြလည်းဆုံးဆုံးစိတ်နဲ့ငမလာလိမ့်မယ်။အာဖြစ်တယ်ဒီကုသိုလ်ကကျိုးလို့ဖြစ်ပေါ်။အာမကျတော့ဖြစ်လို့လည်းပဲတတ်နိုင်တယ်။အလုံးကြီးချမ်းပါပြိတ္တိဒေကြီး။လူကျင်တာတော့လူလည်းမရှိဘူးလား။ရှိပါဘူး။လူကျင်တိုင်းကြာ။မရပါဘူး။မရတော့လူကျင်စိတ်ကြီးသိညာနဲ့မပြတ်မှန်းဘူး။မရပါဘူး။ပြမတော့မို့ဒါပြိတ္တိလို့ရှိ။မရှိဘူးလေရှိလဲမရှိဘူးပြည့်ရကျိုးလဲကျိုးစားပြီးမရတာကြီးထိုင်လို့နေအဖို့ပဲပြန်မှန်းလာပဲရှိတယ်အဲ့တော့အဲ့ဒီနေရာမှာမမြဲခြင်းရဲ့သဘောကိုဖြစ်နေတိုင်းမဖြစ်ဘူးဆိုတဲ့သဘောတွေသိသွားရင်ပြန်မှန်းမှာမပြန်မှန်းဘူးဒါကြောင့်မန်စွာတတိလေးနဲ့အမှတ်ရင်မန်စွာဝါယမလေးနဲ့အတို့ရင်မင်္ဂန်နဲ့တမာတိရလာမယ်တမာတိရင်မင်္ဂန်လာရင်တော့ပြိတ္တိစောစောကပြောတဲ့အတိုင်းပါပဲကဲပြန်ဆုံးမယ်လို့ပြောပါစောစောလေးကပေါ်လိုက်မပြတ်ရေလို့မဆိုးရအောင်ဘယ်လိုပတ်ရမှာပေါ်လိုက်မပြတ်တော့ပေါ်လိုက်မပြတ်ဆိုရင်မြင်တယ်မပြတ်စင်းနေကြားရတယ်မပြတ်စင်းနေနိုင်တယ်မပြတ်စင်းနေကြည့်ရတယ်ဘယ်ရရတာစားရတယ်မပြတ်စင်းနေအာရုံထဲမှာပေါ်လာတယ်ပေါ်လာတယ်မပြတ်ရှုမှတ်နေရုပ်တန်မျိုးကိုအကြောင်းကျိုးသိနေဒီတော့ပြည့်တဲ့အကြောင်းကျိုးသိနေလို့ဆိုတော့ပြောတယ်ဆွဲရမယ်ရှိသေးလားရှိပါဘူး။ဟောမမြဲဘူးဆင်းရဲပဲနောက်ပိုင်းသူသဘောပေါက်တာနဲ့ကိုယ်ရုပ်ကိုယ်နာမှာဆွဲနေတဲ့အကုန်လုံးအဆွဲတွေကစတင်လို့ပြတ်သွားတဲ့အခါကယုတ်ခွေကြီးကငါးပတ်ရပါပြီ။ဘယ်နှပတ်ရပါလဲ။လ
သမာဓိပိုင်သွားပြီသမာဝါယမပိုင်သွားပြီဒီနှစ်ခုပိုင်လိုက်တော့သမာဓိတိပိုင်သွားပြီအဲ့ဒီသုံးပေါင်းရဲ့တကယ်တည်ငြိမ်တဲ့ယုံရံတွင်သမာဓိဋ္ဌိနဲ့မှန်ကန်တဲ့အသိဉာဏ်အမြင်လေးသမာသင်္ကပ္ပမှန်ကန်တဲ့အကျံစရိအယူစရိဘာမလို့လဲအေးဒါကြောင့် concentrate ရလာပြီဆိုရင်အမှန်တမ်း right understanding မှလည်းနားလည်ပါပြီ right you မှန်မှန်ကန်ကန်မြင်သွားပြီ right thought မှန်မှန်ကန်ကန်သိသွားပြီပြိဿအဲ့ဒီငါးလုံးပိုင်းတော့ပြုတ်ပြလည်းမရပါဘူးသာကြီးရသွားပြီရဲ့သာကြီးရဆိုဘယ်နည်းကြံသုံးရက်ကတော့ပြိဿရေမနေ့ကဥစ္စာဆောက်ဖို့ပိုင်းကောင်းမယ်တဲ့တနားကြီးပြေးသွားပြီဟုတ်အဲ့တော့ပြိဿရေသုံးရက်ကတော့ဘီမကြီးတော့ဘီကြီးတဲ့အထင်မကြီးတော့ဘာကြီးတော့မကြီးတော့လားဆိုရင်နောက်ကတမဝါစာတမတမန္တာတမအာဇီဝအလွန်လွယ်သွားပြီငါးပါးသီလလုံရင်တော့ရမသွားဘူးလားရပါပါဘူးသမာဝါစာပမန္နာတွေပဲပန္နာတွေပဲပြောတော့မယ်။ဟောသမာကမ္မန္တမန္နာတွေပဲလုပ်တော့မယ်။သမာအာဇီဝတကယ်ကိုဖြူစင်တန်ရှင်းတဲ့အတန်ဝိမာန်ကြောင့်ပဲပြုတော့မယ်။ဟောပမန္နာလား right speech မမမပြောတော့မယ်မရတော့ဘူးနဲ့ပြည်တယ်။အခုပမန္နာပြောပြီလား ပြောပါဘူး။ဒါရှင်ကအိမ်မှာဘယ်တော့ဆန္ဒရှိနေလဲ။ဒါဥစ္စာကြောက်လို့ရတယ်တိတ်တောင်တော့မာဒီပြေးပါလားတောက်ကစဉ်းစားလိုက်ခဏဒီတန်ဆမ်းမဲပေါ့မယ်လို့ရှင်းသောအတန်းကဒကမကြီးတယောက်300စီပြူခိုင်းမယ်ရုပ်ပုံပုံကဲဥစ္စာကိုအဲတော့ကျွတ်အိမ်မှာရှိတာဘယ်လောက်ရှိတယ်မှမပြောတမန်ဝါစာဟုတ်လားဟုတ်လားဒီညမှာအပေါ်ပဲဟမ်အော်မပြောတော့ဘူးတိုင်တော့တယ်ဘယ်တော့မှမပြောအမလေးတို့ကတော့ဘယ်လိုတော့ရွှေ့ရရည်ရဲတဲ့သူပြောမယ်တော့ဒါရှိမှဒါရွှေ့ခံခုမတဲ့အဲ့ဒါတော့ရွှေ့ရမပြောတော့တော့ရှိမှသူပြောမယ်အဲစေတာစောင့်ရနော်ဥက္ကဋ္ဌရန်တိုက်ပြီးပြောစေတာဘောပြေးတယ်ဒီနေရာမှာအစအကြောင်းရှိတာအမလေးတို့ကခေါ်ရင်းနေရာအကြောင်းဆုံးတော့ကြီးရတာခေါင်းကပြုံးလို့ရင်ဆူဆူခံတယ်ဆူဆူတယ်တော့ပြေးတယ်ခြေတော့ဆူတာခေါင်းဆူခင်တော့ဆိုတာကျုပ်ခေါင်းဆူနေဘာဖြစ်လို့လဲပဋ္ဌာန်းမရှိနှစ်ပါးလားလဲဘာလဲဥစ္စာလဲတော်တော်လုံးဘောရှင်းတယ်ကွာခင်ဗျာတို့ရှင်းတယ်ကွာကြီးကိုလည်းပြည့်တဲ့တတ်တာကျတော့ဟိုးမင်္ဂလာရှိရှိသစ္ဆိုင်နေကွာတင့်ညွေခဲ့အပြင်းစင်ပြီးရင်ဒါရအတ္တဆုံးဒီလိုရှာမှာပြီးတော့ဒီနန်းနဲ့မရှိသေးဘူးလေအဲအုတ်ခဲဆိုးနန်းနဲ့ဝင်လာကျောင်းကလေးညာတော့ဟာသာဖွင့်ရတော့မဖွင့်နဲ့မဖွင့်နဲ့တော့ခါနဲ့ဘုခါပိုင်းကောအဝေးမရောက်ဒါသူ့ဆိုအုတ်တိုင်းကိုကားပေါ်နေကြော်တတ်တာအဲ့ဒါခင်မွန်ကြီးကိုလည်းမခေါ်ပြုတ်တာကျတော့ဒီကြောင်တော့ခင်မွန်ကြီးနေနေမှာခင်မွန်ကြီးဆိုခေါင်းအဆိုးခံပြီးစားနေတာဟာဘာမှမရှိဘူးကဲပြည်တဲ့အခု40နဲ့50နဲ့ဆိုတော့ဖြစ်မလားဖြစ်ပါပါဘယ်လိုလဲလူလုံးဖြစ်တာခေါင်းကြီးနေခဲထိုးတာတော့ဟောရတာဟုတ်ပါဗျာဦးဆက်ခေါင်းကြီးထောင်းတာဟောတယ်ဟုတ်ပါဗျာဒီလိုပဲစုပေါင်းပြီးတော့ကျူလာခဲ့တာအောင်မလေးဗမာလူရောကျုပ်ဒီနောက်မှာဟောခဲ့တယ်။တိုင်မောင်ရဲ့တထောင်ညိုနဲ့ဆိုရင်ဟောကပါလေ။ဘလေးမကြီးခင်းတဲ့ဝဲဘာဖြစ်လဲ။ဘုရင်ကသုံးယောက်ပေါင်းရင်ခေါတော့ကိုပြီးပါလေ။အဓိပ္ပာယ်ရောရှိမှတော့လား။ပြောပါဆိုရင်တိုင်မောင်ရဲ့တထောင်ညိုနဲ့ဆိုအောင်လေကငါဆိုပြန်သိပြီ။အလင်းမကြီးခင်းတဲ့ဝဲတော့ဆုံးတော့ဘုရင်ကမမလားဟုတ်ပါဘူး။ဩပြိဿရေတိုင်မောင်းတထောင်ထောင်ခဲ့လို့စောင့်နေတာ။ဟောမှာရွှေလို့ရွှန်ထောင်မယ်။အဲဒါပြိဿကရှေ့ကထောင်မယ်လို့တော့ပြင်ခင်းမယ်မို့လား။ဟုတ်ပါပါဘုရား။ဩဒါဆိုရင်တော့ဟုတ်ပြိဿအဆုံးနဲ့ဒေဝတန်ကြောင်းဟုတ်ပြိဿရေဟောရမလား။တိုင်မောင်းတထောင်ရောစနိုင်ရင်ပြင်ရင်ခင်းနေမယ်နောက်ဆုံးဟောဒီမှာလေဒီဆန်ရိတ်တာလို့နမထောင်လို့អော်လို့ရမယ်။မရဘူးလား။ဟုတ်ပါဘူး။ไฟสปีกันทอดว่าไรสปีกเนี่ยเราสปีกมาดูยังไงแกโดชื่อเต็นน่ะคุณก็บอกเลย5คู่เปี้ยขวย5ยึดยึดพี่เนี่ยจําได้ตรงนี้ก็คัดอันนี้ก็อาเยจีโดไม่ป่วยมันผิดป่ะไปได้ตัมมาตติแล้วเราเยสอนเนี่ยตติตะลงเนี่ยล่ะอสิตรงไหนตัมมาตติวราปัญญาไปเยตัมมาวายามะอภังคุมไปได้เยအဲ့ဒီတတိနှလုံးနဲ့တတိနဲ့ဝရိယနှလုံးပိုင်းနဲ့သမာသမာဓိရပြီသမာသမာဓိရပြီဆိုရင်နောက်ကသမာဓိဋ္ဌိသမာသင်္ကပ္ပပါလာပြီအဲ့ဒီ၅မျိုးပိုင်သွားရင်တော့ပိုင်ပြီတဲ့နောက်က
Tamawasa amang yobo tun alodo ti dwami tarabi. Tamagamanda manarin lobo kuti dwami. Tamaziwa mamangana damwiwo tuti dwami. Era be sikko tine kyo kwe sola. Bakke shibabe bidai peduhona. ရဟောတယ်။ဒါကြောင့်အလုံးစုံတို့ရတယ်မှာပေါ့ဘုရားတော်ကြီး။ဒီကနေ့ကိုယ်စိတ်ကိုပြန်စစ်ပါ။ကိုယ်စိတ်ပြန်ဆင်းရအောင်နဲ့။ပြန်ဆင်းအောင်။အဲသူတော်ကောင်းစိတ်နဲ့သူတော်ကောင်းစိတ်တော့ဥစ္စာရဲ့တရားကိုအုပ်ပြီ။သူတော်ကောင်းစိတ်ဆိုရင်တော့လူ့ဘဝပဲစဉ်းစားနေမယ်။သံဃာဘဝပဲစဉ်းစားနေမယ်။ကိုယ်မြတ်ဘဝပဲစဉ်းစားနေမယ်။ဥစ္စာရဲ့တရင်ပြီးခဲ့မဲ့တော့ရှိနေတော့ရှ
်ကျုပ်တို့စိတ်ကလေးဟာအမြင်နဲ့တည်လေးစိတ်လေးတော့ဖြစ်နေပါလေအပြေဘူးလားအဲ့တော့ဂိရိယသမေတည်လေးလေးကိုဗာနဲ့ပြင်ပါလေဗာတိနဲ့နဲ့သမာတိသူ့ကြီးမလားဗာလေးနဲ့ပေါင်းပါဒီတခုပေါင်းပြီးတော့သမာသမာတိရောက်ပါလားဒီဒါကြောင့်အားလုံးလိုက်ဆိုရင်မံသောမြင်သည်ကြံမိမံကံမံသောမြင်သည်ကြံမိမံကံမံသောကြောက်ပြုရှာမှုလမ်းမှာမံသောကြောက်ပြုရှာမှုလမ်းမှာမံသောကြောက်ကြမှတ်ရမှတ်ရန်မံသောကြောက်ကြမှတ်ရမှတ်ရန်မံစွာမြင်သိတယ်။ပံစွာမြင်မံစွာသိသွားပြီဆိုတော့သောသောပြောလာတယ် right you right understand that ။ကဲနော်။ကြံမိမံကံနဲ့တမာကမ္မန္တ။ကျမလို့လား။ကျပါဘူး။ right to remember right thinking ။ဟုတ်တယ်မလား။ဘောပြိတ္တရဲ့တမာကမ္မန္တပြီးသွားပြီဆိုတော့ပံစွာပြောပြုရှာမှုလမ်းမှာမံစွာပြောပြီးတမာဝါစာပံစွာပြုလုပ်ပြီးတမာကမ္မန္တ။ဟောသမာအာဇီဝမမံကံကံနဲ့အလုပ်နဲ့ရှာဖို့လမ်းမှန်ပြီဒါကြောင့်မှန်စွာပြောပြုရှာဖို့လမ်းမှန်ဘယ်တော့ပြီးပါလဲမှန်စွာကြောက်ကြံမှတ်ရမပြန်ဟောမှန်စွာကြောက်ကြံကြောက်ကြံစိုက်နေတဲ့ဝိုင်းမှာအထုတ်နေတာပဲဟုတ်တယ်မလားမှတ်ရမပြန်နဲ့ဘာနဲ့မှတ်မလဲသတိလေးနဲ့မှတ်မှန်စူဆိုင်ကရှေ့ပန်လမ်းမှန်ပါဝင်လေစူးစိုက်ကဘယ်စူးစူးစိုက်စိုက်ပြီးသွားတော့ပြိတ္တိမက္ကင်၈ပါးဆုံးမတော်ဘူးလားဆုံးပါပါဘုရားအဲ့ဒီမက္ကင်၈ပါးဒီစိတ်ရဲ့အယုတ်ဖြစ်ပါလေဒါရောအလုံးလို့ဆိုမှမပေါင်းတော့ဘူးဒီလောက်ဆိုရင်ကိုယ်စိတ်ကိုစစ်လို့ရပြီပေါ့လားဆုံးပါပါဘုရားခင်ရအောင်စစ်တော့ဟောက်ကလည်းမျက်စပြက်နေတဏှာခွဲရောက်ဟုတ်ပြီဟောဒေတိတံသုတဗုဒ္ဓေနာသုရိတဝါဓမ္မစေတနံအဘိနန္ဒရစေတေနသာဓုသာဓုတိပါတထာသာရောဗျာဒနာဓမ္မရဲ့ဗျာဒဂာမပေါင်းသုရောကောင်းတို့သုံးမင်းသင်သုရောကောင်းအပေါင်းတို့သည်သုတဗုဒ္ဓေနာဒါနသီလသမာဓိပညာနဲ့ဆက်ရှင်သောဘုဒ္ဓရာပြာရာကိုပြီးသွားတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏။တဏိကံအထံဝတော်မဒေနိတံတစ္ဆေခံငါဟောကြားအပ်သောအိမဓမ္မဒေသနံအေးဖြစ်နေတဲ့လေဖြစ်နေတဲ့ဒီလေးရဟောဖြစ်နိုင်တဲ့ဟောဒီစိတ်ကလေးကိုအချိန်မီမဂ္ဂင်၈ပါးမြတ်တရားနဲ့ကြယုတ်ခွေပြီးလို့ခြင်းဖို့ယံဤသာဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသုနေတဝံကောင်းစွာယုံနေနာကြားကြကုန်ပြီးသည့်ဖြစ်၍အဘိနန္ဒရစေတေနအလုံးလက်သာရှင်လံဝံမြောင်းဝံသာပြီးသည့်ကြားကြကုန်လျက်အဘိနန္ဒရစေတေနပေါ်ရီကိုယ်တော်မှာတို့ကတရားအသိနာရမယ်ဆိုလို့ဒီကနေ့တံပြီးပါလေ။အောင်မလေးသာတို့စိတ်ကိုယ်ဒီယဟောလိုပြောလိုက်တယ်လို့ဟုတ်ကောပြန်တွေးပြီးတော့စိတ်ထဲမှာရင်လေးသောမကြည်မတတ်နဲ့များပြန်ကြရမယ်ဆိုရင်ဟောဒီဘောတော်ခင်ဗျားတို့ဟိုတီလေးလည်းမပြောပါဘူးချိုးလည်းမပြောပါဘူးကိုယ်အစိတ်ကိုဥပတ်သွားတာပါဟုတ်လားဘယ်သူမှတ်သွားတာလဲဒ
ထာယောပရိသေဘာမှမပြောပါဘူးကိုယ်စိတ်ကိုပုံမှန်ပါကိုယ်စိတ်ကိုကိုယ်စိတ်လို့ရတာလေးပေါ်မှာဖြင်းရှာယန္တာပြင်ပြီးဆိုရင်တော့ကြည်လင်တဲ့စိတ်တွေဝင်လာလိမ့်မယ်ထာယောကြည်ကြည်နဲ့နဲ့ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိထာရတုံရဲ့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းတို့ပြန်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော့တန်ကိုအာတထသုံးကြိမ်သုံးဝါလုံးမြတ်ထိုင်ပြီးကောင်းစွာမသွေကျွေးလိုက်ကြလီကုန်များတတိဆရာတော်ဆင်ခြင်ကြားပါရဒီနေ့ညဓမ္မပြန်ပါယောဂီသူတော်ရှင်စန်းနဲ့တကွာဓမ္မပိတ်သူပေါ့သူတော်ကောင်းများကဆရာတော်ဆရာကြီးသာသနာ့ပြုလုပ်ငန်းများပဲကုသိုလ်ပါဝင်နိုင်ကြရာဒီတန်စိတ်ဖြင့်ဓမ္မပူဇာအထူတော်ဝင်ကြတို့တရားစေတနာထက်တန်စွာဖြင့်သူတော်အထူတော်ကြပါဘုရားဆရာတော်ဆရာကြီးဖြင့်တပြည့်ဒါယကာဒါယကာမတို့ဤတရားဆရာစေတနာဘုရားတို့ကိုရှင်းပြတော်အားဖြင့်ဆရာတော်ဆရာကြီးကပ္ပယသံသကံသေလာရှင်အလူရှင်သားကဓမ္မပူဇာအထူတော်ဝင်သားကိုသာဟတိကဒါနကြောင့်အနန္တဘုရားပူဇော်ပေးပြုပေးတော်မူပါရဲ့ရိုးသေးစွာလျှောက်ထားအပ်ပါဆရာတော်တကယ်ရှင်းပြရပါရဲ့
တုန်ကြီးသာ၍တုန်ကြီးသာ၍ရှင်တော်မြတ်ဖုရားရှင်တော်မြတ်ဖုရားရှင်တော်တော်ထွေရှင်တော်တော်ထွေဟောကြားအပ်သောဟောကြားအပ်သောဘုရားတော်များဘုရားတော်များမြတ်တော်များစွာမြတ်တော်များစွာကာလကြာအောင်ကာလကြာအောင်ဒီတန်ဒီတန်ညံပွားပါစီယံညံပွားပါစီယံဒီသာအာယုပြည့်၏ဒီသာအာယုပြည့်ဓမ္မသဘင်ဓမ္မသဘင်စီရင်ခြင်းပါစီရင်ခြင်းပါဘုဇောကြ၏ဘုဇောကြ၏ကာနာတိလကာနာတိလဘာဝနာကောင်းဖို့ဘာဝနာကောင်းဖို့အစစလိုဖို့အစစလိုဖို့ဘောင်းစုညီညာဘောင်းစုညီညာပြုကြပါဟုဤပြုကြပါဟုဤရှင်မြတ်ဘုရားရှင်မြတ်ဘုရားကုသိုလ်တည်ကုသိုလ်တည်ဓမ္မချမ်းသာဓမ္မချမ်းသာပြည့်စုံစွာဖြင့်ပြည့်စုံစွာဖြင့်လောဘွယ်ကင်းခြင်းလောဘွယ်ကင်းခြင်းတရားဓမ္မများကိုတရားဓမ္မများကိုအထုခွင့်ရ၍အထုခွင့်ရ၍ဒီဘဝမှာဖြင့်ဒီဘဝမှာဖြင့်တရားတွေ့နိုင်ကြောင်းတရားတွေ့နိုင်ကြောင်းဟောကံကုသိုလ်ဟောကံကုသိုလ်ဖြစ်ပါစေဘုရားဖြစ်ပါစေဘုရားကုသိုလ်နဲ့ဤကုသိုလ်နဲ့သတ္တမယကိုသတ္တမယကိုဤကြောင်းတိုင်းမှာဤကြောင်းတိုင်းမှာရှိရကုန်သောရှိရကုန်သောကြောင်းဆောင်နဲ့ကြောင်းဆောင်နဲ့သာသနာဆောင်နဲ့သာသနာဆောင်နဲ့အစခိုင်းရေအစခိုင်းရေ30ဘုံ30ဘုံကျင်လေကုန်သောကျင်လေကုန်သောသတ္တဝါသတ္တဝါမြတ်ပါမြတ်ပါဘောင်းတို့ကကုသိုလ်အမြတ်ကုသိုလ်အမြတ်ဤဝိမှပါသည်ဤဝိမှပါသည်မြရာ၍မြရာ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုခေါ်နိုင်ပြီလေသာဓုခေါ်နိုင်ပြီလေပေါင်းမြတ်သောပေါင်းမြတ်သောဘုံဘဝ၌ဘုံဘဝ၌ဓမ္မချမ်းသာဓမ္မချမ်းသာဝမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသောThank you.